ကိုဝင်ဆောင်မိခင်နေအပေါ်ကုညီပေးနိုင်တဲ့အစီအစဉ်တစ်ခုကိုပြောပြလိုက်တဲ့ခိုင်နေဝေပရိသတ်များအားလုံးပဲမင်္ဂလာပါရှင်ခိုင်နေဝေကကလေးတွေရဲ့ကိစ္စအဝဝကိုတာဝန်ယူပြီးတော့ဆောင်ရှောက်ပေးနေသူတဦးဖြစ်ပါတယ်ရှင်သွေးလေးများကီဟာမှာကလေးတွေက126ယောက်ရှိသွားပြီဖြစ်ပါတယ်ခိုင်နေဝေကနိုမုတ်လိုအပ်တဲ့ကလေးတွေအတွက်လည်းလူရန်ပေးလိရှိသူဖြစ်ပါတယ်အခုဆိုရင်တော့ခိုင်နေဝေကကိုဝင်ဆောင်မိခင်တွေကိုပါကူညီသွားတော့မှာဖြစ်ပါတယ်အခုနောက်ပိုင်းမှာတော့ဝေကင်းစားကလေးတွေစွန့်ပစ်ခံရတာတွေကလေးတွေကိုတာဝန်မယူခြင်းနဲ့မိဘတွေကအရန်ကိုများပြားလာခဲ့ပါတယ်ကလေးတွေအတွက်လိုအပ်တဲ့အဟာရတွေမစားသုံးတာအနေထိုင်မစင်ကျင်တာစားတဲ့အကြောင်းပြချက်တွေကြောင့်ငွေဖွာလာတဲ့ကလေးတွေကကျန်းမာရေးချို့တက်လာကြပါတယ်မလိုချင်တဲ့ကိုဝင်ကိုငွေဖွာပြီးတဲ့နောက်မှာလည်းကလေးတွေကိုဖြစ်တယ်လို့လမ်းပေးမှာပဲပြက်ထားတာတွေရှိလာခဲ့တာကြောင့်ကလေးတွေကအသက်မဆုံးရှုံးသင့်မဲ့ဆုံးရှုံးသွားရပါတယ်အဖြစ်မရှိတဲ့ကလေးတွေရဲ့ဘဝကိုခိုင်နေဝေကမကြည့်ရိုက်ခဲ့ပါဘူးတချို့ကိုဝင်ဆောင်မိခင်တွေကလည်းကလေးမမွေးဖွားနိုင်တာကြောင့်ခိုင်နေဝေထံမှာလာရောက်အကူအညီတောင်းကြပါတယ်အဲဒါကြောင့်ခိုင်နေဝေကမကြခင်မှာပဲသူ့ရဲ့ကိဟာရှိမှာပဲစည်းကမ်းတစ်ခုကိုဖွင့်ဖို့အတွက်စီစဉ်ထားတယ်လို့ဆိုပါတယ်ဒီကိဟာမှာကိုဝင်ဆောင်မိခင်တွေလည်းကလေးလာရောက်မွေးဖွားလို့ရနိုင်တာကြောင့်ငွေချေးမတက်နိုင်တဲ့မိဘတွေအတွက်အဆင်ပြေသွားမှာဖြစ်ပါတယ်။ကလေးစွန့်ပစ်မှုလည်းနည်းသွားမှာဖြစ်ပြီးတော့ကလေးတွေကိုလည်းအချိန်မီကယ်တင်နိုင်မှာဖြစ်ပါတယ်။ကြာတယ်မကသေးပဲခိုင်နေဝေကဒီစည်းကမ်းမှာတားဆက်ချာနီးလန်းတွေကိုလည်းကူညီသွားမှာဖြစ်ပါတယ်။တချို့မျိုးသမီးတွေကတားဆက်ချာနီးလန်းတွေကိုမသိတာကြောင့်ကလေးတွေကများလာပြီးတော့တာဝန်မယူနိုင်တာတွေများလာခဲ့ပါတယ်ဒီလိုမဖြစ်ရအောင်ဒီစည်းကမ်းကနေကိုဝင်ဆောင်မိခင်နဲ့အိမ်အောင်တဲ့တွေကိုဂျမ်းမာရေးအသိပညာပေးသွားတော့မှာဖြစ်ပါတယ်ခိုင်နေဝေကဒီစည်းကမ်းလေးကိုတော့ဆယ်လပိုင်းလောက်မှာဖွင့်နိုင်အောင်ကြိုးစားနေပါတယ်ဒီစည်းကမ်းလေးမှာကိုဝင်ဆောင်နဲ့ပတ်သက်တဲ့အကူအညီတွေကိုလည်းပေးနိုင်မှာဖြစ်လို့အသက်ပေါင်းများစွာကိုလည်းကယ်တင်ပေးတာဖြစ်စီမှာပါဒီစည်းကမ်းလေးရနေခိုင်နေဝေကဆုံးဖြတ်ကလေးငယ်တွေနဲ့ပါသွားစီဖို့လည်းရည်ရွယ်ပါတယ်ဒီဟောင်ရောက်လာတဲ့ကလေးတွေကိုလည်းသားသမီးအရင်လိုသဘောထားပြီးစောင့်ရှောက်နေတယ်လို့မမွေးသေးတဲ့ကလေးတွေအတွက်ပါထည့်သွင်းစဉ်းစားပေးနေတာဖြစ်လို့သူရဲ့စိတ်ထားမုံမြပုံကတော့တကယ်ကိုစံပြဖြစ်နေကြတာပါခန်းနေဝေရဲ့စေတနာကတော့အရန်ကောင်းတာကြောင့်အားလုံးကလည်းတာဓုခေါ်နေကြပါတယ်ခန်းနေဝေကကလေးတွေအတွက်သာမကအခုဆိုရင်တော့ကိုဝင်ဆောင်မိခင်တွေကိုပါကူညီတော့မှာဖြစ်လို့သူအတွက်ပင်ပန်းမှာဖြစ်ပေမဲ့လည်းလူများစွာကိုတော့အခက်အခဲတွေပြည့်လည်သွားစီမှာဖြစ်ပါတယ်ဒီစည်းကမ်းကခေဟာနဲ့လည်းနေရကြောင်းပို့ပြီးတော့အဆင်ပြေသွားစီမှာပါခန်းနေဝေကပရိုက်တာသမားတယောက်ပြီးပြီးလူတွေကိုကူညီဖို့ပဲအများအန်ထွေးတော်နေတတ်ပါတယ်ဇက်ကားရဲ့မှာဗီလင်ဖြစ်ပေမဲ့လည်းလက်တွေ့ဘဝမှာတော့ခန်းနေဝေကကလေးတွေနဲ့မိခင်တွေအတွက်ကူညီပေးတဲ့နတ်သမီးတစ်ပါးဖြစ်နေခဲ့ပါတယ်စွန့်ပစ်ခံကလေးတွေကိုကူညီရုံသာမကကိုဝင်ဆောင်မိခင်တွေကိုပါကူညီပေးတော့မဲ့ခန်းနေဝေအပေါ်ပရိသတ်ကြီးရဲ့အမြင်ကိုလည်းပြပြပေးခဲ့ပါအောင်နော်ဗီဒီယိုလေးကိုကြည့်ရှုအားပေးတဲ့အတွက်လည်းပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်